top 1 language school ကနေကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့အင်္ဂလိပ်လိုအပြန်အလှန်ပြောထားတဲ့စကားအသွားလာလေးတွေကိုဖတ်ပြပြီးအတန်တွက်နဲ့မြန်မာအဓိပ္ပာယ်လေးတွေကိုတွဲပြီးသင်ကြားပေးသွားမှာဖြစ်ပါတယ်ဒီ dialogue လေးတွေရဲ့မတူညီတဲ့အမေးအဖြေလေးတွေကိုလေ့လာပြီးကိုယ့်ရဲ့နေ့စဉ်ဘဝမှာအမျိုးမျိုးအသုံးပြုလို့ရပါတယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်ရင်လည်း like and share လေးလုပ်ပေးသွားနိုင်ပါတယ်နော်ဒီကနေ့ပြောပြမယ်ပထမဆုံး dialogue ရဲ့ခေါင်းစဉ်ကတော့အသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့ conversation လေးဖြစ်ပါမယ်ခေါင်းစဉ်ကတော့ What do you do for a living? What do you do for a living? What do you do for a living? Dialogue 1ခမည်းပါအလုပ်လုပ်တယ်လဲ What do you do for a living? What do you do for a living? ကျွန်တော်အထက်တန်းကျောင်းမှာစာသင်တယ် I teach at junior high school. I teach at junior high school. ခမည်းပါကိုသင်တယ်လဲ What do you teach? What do you teach? ကျွန်တော်အင်္ဂလိပ်စာသင်ပါတယ် I teach English. I teach English. ခမည်းစာသင်တာကိုတိုက်နှစ်သက်လား Do you like to teach? Do you like to teach? ကြိုက်တာပေါ့မကြိုက်ရင်စာသင်နေမှာမဟုတ်ဘူး Of course I do. Otherwise I wouldn't be teaching. Of course I do. Otherwise I wouldn't be teaching. ဒီနေရာမှာ Of course I do ကတော့ကြိုက်တာပေါ့လို့ဖော်ပြခြင်းဖြစ်ပြီးတော့ Otherwise ကတော့ဒါမှမဟုတ်ရင်သို့မဟုတ်မကြိုက်ရင်လို့ဖော်ပြထားတာဖြစ်ပါတယ် Dialogue 2ခမည်းဘယ်ကုမ္ပဏီမှာလုပ်ပါတယ်လဲ What company are you with? What company are you with? ကျွန်တော်အရှိပြကုမ္ပဏီမှာပါ I am with Far Eastern. I am with Far Eastern. ခမည်းရာထူးကပါလဲ What position do you hold? What position do you hold? ကျွန်တော်အယောင်ဌာနတာဝန်ခံဖြစ်ပါတယ် I am in charge of sales department. I am in charge of the sales department. ဒီနေရာမှာသုံးတဲ့ sales department ကတော့အယောင်ဌာနလို့ပြောခြင်းဖြစ်ပါတယ်ခမည်းအလုပ်ဌာနအနီးမှာနေသလား Do you live close to where you work? Do you live close to where you work? ဟုတ်တယ်ကျွန်တော်အိမ်နဲ့ရုံးကလမ်းမကြီးတစ်ခုပဲခြားတယ် Yes it is. It is only a block from my home to my office. Yes it is. It is only a block from my home to my office. ဒီနေရာမှာသုံးတဲ့ a block ဆိုတာတော့လမ်းတစ်ခုပဲခြားတယ်လို့ပြောချင်တဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်လို့အခုလို့အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်တာယာတော့နေ့ရက်လေးတစ်ရက်ဖြစ်ပါစေ